ပါကစ္စတန်နိုင်ငံရဲ့ရွေးကောက်ခံဝင်ကြီးချုပ်တဲ့ရှာဗက်ရှရီစ်၏အစိုးရအဖွဲ့အစ်ကအေပရယ်၁၉ရက်တွင်ကျန်းသစ္စာကျင်းပကိုတဘာပတိအဖြစ်ကြီးမှုဆောင်ရွက်ခဲ့ပါသည်။ရာရုမဖေရှားခံရတဲ့ဝင်ကြီးချုပ်ဟောင်းအမရခန်နေရာအတွက်အေပရယ်၁၇ရက်ရွေးကောက်ပွဲတွင်အနိုင်ရရှိခဲ့တဲ့ဝင်ကြီးချုပ်ရှရဟာ၎င်းအခမ်းအနားသို့တက်ရောက်ခဲ့ပါသည်။ ရှာရရဲ့နိုင်ငံရေးပြိုင်ဘက်ဟောင်းများကလည်း၎င်းညွန်ပေါင်းအစိုးရရဲ့တစိတ်တပိုင်းအဖြစ်ပါဝင်ခဲ့ပါသည်။အစိုးရအဖွဲ့အတွင်းသို့ခန့်အပ်ခြင်းခံရတဲ့အထင်ကရောက်လွတ်တော်အမတ်များ၌ကာကွယ်ရေးဝင်ကြီးဟောင်းတဦးဖြစ်တဲ့အပြင်ပါကစ္စတန်မွတ်စလင်လီဂ်ပါတီအဖွဲ့ဝင်တဦးလည်းဖြစ်တဲ့ခါဝါဂျာမူဟာမက်အစစ်လေအပါဝင်ဖြစ်ပါသည်။ခါရှစ်ရှာနဲ့ရှယ်ရီရှာမန်တို့အပါဝင်တ
ွင်းခဲ့ပြီးနောက်ရှာရူးမှထုတ်ပယ်ခံခဲ့ရပါတယ်။